မင်္ဂလာပါရှင် ဇမောရူရဲ့ knowledge corridor channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီတစ်ခါတင်ဆက်ပေးခြင်းတဲ့တမိုင်းကျောင်းဟာဆိုရင်မန်အောင်မြင်ပြည်တော်ပြန်ဖျားကြီးအကြောင်းပဲဖြစ်ပါတယ်ဒီတော့မန်အောင်မြင်ပြည်တော်ပြန်ဖျားကြီးဟာဆိုရင်တော့အေယော်ရီတိုင်းဒေသကြီးဟင်္သာရခိုင်ဇလုံမြို့မှာရှိပြီးတော့ကန္နာကူရီတိုင်းမှာကိန်းကိုစံပေတော်မူနေပါတယ် ဒါပေမဲ့ဇလုံမြို့မှာဆိုရင်တော့တောင်းရုံလေပတ်စီယာတော်တော်များများမရှိပေမဲ့ဖျားကြီးဖုံးတကူကြီးမှာဆိုရင်အရန်လေးစိတ်ဝင်စားစရာကောင်းတယ်လို့အရန်လေးကြီးညိုစရာကောင်းတာကြောင့်လူတော်တော်များများလေးတောင်းရုံဖုံးမျောလေးရှိကြပါတယ်ဒါကြောင့်ကျမတို့ရဲ့ channel နေပြီးတော့ပရိသတ်ကြီးကိုအသိပညာဗဟုသုတအနေနဲ့မျှဝေပေးလိုက်ရပါတယ်ရှင်ဒီတော့အခုဗီဒီယိုလေးကိုလည်းကျမနဲ့အတူတူနားထောင်ကြည့်နေကြရအောင်နော် အခုစီစဉ်လေးမစတင်ခင်မှာကျမတို့ရဲ့ channel လေးကို subscribe လုပ်ပေးခဲ့ဖို့တောင်းဆိုချင်ပါတယ်ကျမတို့ရဲ့ channel မှာ facebook page နှစ်ခုလည်းရှိပါတယ်ဒါဆိုရင်ကျမတို့ရဲ့အစီအစဉ်လေးစလိုက်တော့မယ်နော်ဇလုံပြည်တော်ပြန်ဖျားကြီးရဲ့တမိုင်းကျောင်းဟာဆိုရင်တော့မဟာတက္ကိတရား 33ဖျားရှင်ဟာရခိုင်ပြည်ကိုကြွားရောက်ပြီးတရဏဂုံတီလာရဲ့ကြီးမြတ်ပြီးနောက်မှာတော့ဓညဝရီတိုင်းပြည်တစ်ခုလုံးဗုဒ္ဓဘာသာဝင်ဥပဒကဥပဒသားကြီးများအဖြစ်ကိုရောက်ရှိခဲ့ကြပါတယ်ဒီလိုနဲ့ဓညဝရီကနေမြတ်စွာဘုရားရှင်ပြန်လည်ကြွားချင်ရမှာစံတသူရိယမင်းရဲ့ထပ်မံပြီးတော့တောင်းပန်လျှောက်ထားလိုက်တဲ့အခါဖျားရှင်ကိုနောက်နှစ်ပေါင်းများစွာကြီးညိုချင်တာကြောင့် ဖျားရှင်ရဲ့ကိုးပွားတော်ကိုသုံးလုံးခွင့်ပြုရန်တောင်းဆိုလိုက်တဲ့အခါဖျားရှင်ရဲ့ကိုးပွားတော်ကိုပုံသွင်းသုံးလုံးကိုးခွေခွင့်ပြုပြီးဖျားရှင်ကရှင်ဝိတော်ခုနှစ်ကြိမ်ပြီးခဲ့ပြီးနောက်မဟာမုနိဖျားဆိုပြီးဘွဲ့တော်ထင်ရှားလာခဲ့ပါသည်အဲ့ဒီနောက်ဓညဝရီခေတ်မှစံသာသူရိယမင်းဟာမဟာမုနိဖျားသုံးပြီးနောက်ရွှေငွေကြီးပူရှင်တဲ့ယန္တနာတွေနဲ့ထပ်မံပြီးတော့ရုပ်ပွားတော်သုံးစုကိ
နီတို့ဖြစ်ကြပါတယ်ဒီတော့ရုပ်ပွားတော်လေးစုကိုမင်းကြီးကပြတ်သက်အတွင်ကိုးကွယ်ပူဇော်ထားခဲ့ပါတယ်အဲ့ဒီနောက်မှာတော့စန္ဒသူရိယမင်းနောက်ပိုင်းမှာဒညဝရီမင်းအဆက်ဆက်တို့ကအမြတ်တနိုးကိုးကွယ်ပူဇော်လာခဲ့ကြပါတယ်အဲ့ဒီနောက်မှာတော့မြမတက်ကြီးရဲ့ထောင်146ခုနှစ်မှာအမရပူရရွှေနန်းရှင်ဘိုးတော်ဘရင်ဘိုးတော်ဖရာတားတော်အိရှိဥပရာဇာကတိဟတူဒညဝရီရခိုင်ပြည်ကိုသိမ်းယူပြီးနောက်အမရပူရမင်းနေတီတော်ကိုကိုးကွယ်ဖို့ရုပ်ဖွားတော်လေးစုကိုဒညဝရီမြို့ကနေပင်ဆောင်လာခဲ့ပါတယ်အဲ့ဒီနောက်မှာတော့ဒညဝရီပြည်သူပြည်သားတွေကမိမိတို့ကိုးကွယ်ဖို့အတွက်ရုပ်ဖွားတော်တစုကိုထားခဲ့ပေးဖို့တောင်းဆိုတာကြောင့်ရှင်ကျော်မုနီရုပ်ဖွားတော်ကိုထားခဲ့ပေးတယ်လို့ဆိုထားပါတယ်ဒီတော့မဟာမုနီရုပ်ဖွားတော်အပါအဝင်ရုပ်ဖွားတော်သုံးစုပါပင့်ဆောင်သွားခဲ့ပြီးမဟာမုနီရုပ်ဖွားတော်ကိုဂန္ဓကုရီတိုက်တော်မှာထားကာကျန်းနှစ်စုကိုရွှေနန်းတော်ဦးမှာပင့်ဆောင်လာခဲ့ပါတယ်အဲ့ဒီနောက်လန်ခုလက်ပြင်းမျိုးအနောက်ဘက်ကမ်းမှာရှိတဲ့ဆင်တဲရွာအထက်နားမှာစခန်းချရန်နာနေချိန်မှာအနီးအနားရှိရွာသူရွာသားတွေကဖျားတဆူကိုးခွေရန်လူရာကြောင့်ရုပ်ပွားတော်မြတ်တဆူကိုတောင်းခံတဲ့အခါရွှေဘုံတော်မူနီရုပ်ပွားတော်ကိုထားခဲ့ပြီးပြန်ပါတယ်အဲ့ဒီနောက်အင်းရှင်မင်းသားလေးမဟာမူနီနဲ့မန်အောင်မြင်မူနီရုပ်ပွားတော်တို့ကိုသာပြည့်စုံလာခဲ့ပါတယ်ဒီတော့အမရပူရမှာရှိတဲ့ဂန္ဓာကုရီတိုက်အတွင်းမှာမဟာမုနိရုပ်ပွားတော်နဲ့မန်အောင်မြင်ရုပ်ပွားတော်ကိုနန်းတော်ဦးမှာရှိတဲ့ရွှေပြတ်တမထားပြီးကိုးကွယ်တော်မူကနန်းဦးဖျားဆိုပြီးဘွဲ့အမည်တွင်လာစေခဲ့ပါတယ်ဒီလိုနဲ့မန်အောင်မြင်ရုပ်ပွားတော်ဟာကြီးစင်းတူရုပ်ပွားတော်မြတ်ဖြစ်ပြီးအလေးချိန်အဖြစ်ကြီးပိတ်တာချိန်666ပိတ်တာနဲ့6ချက်သာရှိတယ်လို့ဆိုထားပြန်ပါတယ်ဒါအပြင်ရုပ်ပွားတော်ညံတော်အမြင့်ဟာ3ဖြည့်10လက်မှရှိလို့နေပါသည်အဲ့ဒီနောက်မှာတော့မင်းအဆက်ဆက်တို့ဟာမန်းအောင်မြင်ဖျားကိုကိုးကွယ်တော်မူလာခဲ့ကြပြီးအဲ့ဒီနောက်ပကံမင်းလက်ထက်ရောက်တဲ့အခါဇလုံးမျိုးတကြီးဥရွှေပွင့်ဟာအကောက်ခွန်တို့ကိုနေပြည်တော်မှာရှိတဲ့အတွင်းဝင်ထံကိုသွားရောက်ဆက်တာအချိန်အခါဥရွှေပွင့်ဟာမန်းအောင်မြင်စုတောင်းပြည့်ရုပ်ပွားတော်အားဥခိုင်ပူဇော်ခွင့်ကြုံခဲ့ရတာကြောင့်ရှင်ထဲမှာအလွန်ကြီးညိုတဲ့တရားတရားတို့ဖြစ်ပေါ်လာပြီးမြို့သူမြို့သားတို့ပူဇော်ဖို့
ပုံစံတူရုပ်ပွားတော်ပြုလုပ်လို့စိတ်ဖြစ်ပေါ်လာခဲ့ပြီးနောက်မှာတော့ဇလုံကိုပြန်ရောက်တဲ့အခါဆရာတော်ဦးအရိနမနဲ့တိုင်ပင်ပြီးဆရာတော်ကလည်းမုံမြတ်သောအကြံဉာဏ်ဖြစ်ကြောင်းပြောဆိုလိုက်ပါတယ်။အရိနမတော်မြို့သူမြို့သားအပေါင်းတို့ကလည်းရုပ်ပွားတော်ပြုလုပ်ရမှာပါဝင်ကူညီဖို့တရားတရားထက်သန်စွာနဲ့ပါဝင်ခဲ့ကြပါတယ်။အရိနာဦးရွှေပွင့်လည်းပကံမင်းထံကခွင့်ပြုမိရယူဖို့အမရပူရနေပြည်တော်ကိုပြန်လည်သွားရောက်ပြီးတော့မင်းကြီးထံကိုလျှောက်ထားတဲ့အခါမင်းကြီးကခွင့်ပြုတာကြောင့်မြို့သူမြို့သားတွေထံနေရွှေငွေကြီးစရာတွေကိုအလှခံတယ်လို့ဆိုထားပါတယ်။အရိနာမှာတော့အလှပစ္စည်းတွေကိုလှေနဲ့တင်ပြီးအမရပူရကိုယူဆောင်ခဲ့ပြီးနောက်အလှပစ္စည်းတွေဟာရွှေငွေကြီးပိတ်တာ1500ခန့်ရရှိခဲ့ပါတယ်။ဒီလိုနဲ့မြမတက်ကြီးရဲ့1914ခုနှစ်တဘူရင်းလာဆန်းတရက်နေ့မှာစတင်ထွက်ခွာလာရာနေ့ရက်နေ့မှာအမရဘူရသို့ရောက်ရှိပြီးအဲ့ဒီနောက်မှာတော့ဥရွှေပွင့်ကဆွေမျိုးတော်ဆက်သူမိဖုရားတီရီတီလောကအားရုပ်ပွားတော်ပြုလုပ်ကိုယ်ဝယ်မယ့်အကြောင်းပြောပြလိုက်တဲ့အခါမိဖုရားကလည်းနန်းဦးဖုရားထက်ညံတော်တမိုက်ပုံမြင့်အောင်ဆောင်ရွက်ခိုင်းစီတော်မူပါသည်အဲ့ဒီနောက်မိဖုရားကြီးကရုပ်ပွားတော်ပြုလုပ်ရမှာပရိဝေမောင်မောင်လက်ကိုဦးစီးစီခိုင်းတော်မူပါတယ်။အဲ့ဒီနောက်ရုပ်ပွားတော်ပြုလုပ်စဲကာလမှာမင်းတို့မင်းနဲ့ညီတော်ကနောင်မင်းသားတို့ဟာအကူဖြစ်သူပကံမင်းကိုပုံကန်နေတဲ့အချိန်ဖြစ်နေတာကတကြောင်။အချိန်ထဲမှာပဲအောင်မြမပြည်ကိုလည်းနေချင်းအင်္ဂလိပ်တို့ကတိုက်ခိုက်သိမ်းပိုက်လျက်ရှိနေတာကြောင့်ပကံမင်းကသူ့ရဲ့ညီတော်နှစ်ပါးပုံကန်နေတာကိုတွားရောက်နှိမ့်နေတဲ့အခါပကံမင်းဟာဆစ်ရှုံးပြီးညီတော်နှစ်ပါးတပ်ဖြတ်မှုကိုခံခဲ့ရပါတော့တယ်။ဒီလိုနဲ့တိုင်းရင်းပြည်ရေးမငြိမ်မသက်ဖြစ်နေတာကြောင့်အမတော်ကဥရွှေပွင့်ကိုဇလုံတို့ပြန်ခိုင်းပြီးတော့ညီဝန်းအောင်အုပ်ချုပ်စေရန်ပြောကြားတော်မူခဲ့ပါတယ်။အဲ့ဒီနောက်ဥရွှေပွင့်ကရုပ်ပွားတော်မပါဘဲပြန်မကမြို့သူမြို့သားတို့ပြောစရာဖြစ်ပြီးရှင်းရခက်မြည်ဖြစ်ကြောင်းပြောလိုက်တဲ့အခါဥရွှေပွင့်ကနန်းဦးဖရာအားခဏပြစ်ဆောင်သွားမယ်လို့တောင်းဆိုလိုက်ပြီးရုပ်ပွားတော်ကြီးပြီးစီတော်မူမှနန်းဦးဖရာကိုပြန်လည်ပြစ်ဆောင်တော်မူလာမှဖြစ်ကြောင်းပြောဆိုလိုက်ပါရယ်။အဲဒီနောက်မိဖုရားခေါင်းကြီးအောင်ခွင့်ပန်းမှပြီးမှဖြစ်တာကြောင့်ခွင့်ပြုတော်မူလိုက်ပါရယ်။ဒီလိုနဲ့မန်အောင်မြင်းရုပ်ပွားတော်အားအယောင်ရီမြစ်ချောင်းမှတဆင့်ပြစ်ဆောင်လာပြီးနောက်မြမတက်ကရဲ့1214ခုနှစ်ဒဇောင်းမုံလာဆန်းရှိရမှာဇလုံတို့ရောက်ရှိလာပြီးနောက်ဆရာတော်ဦးအရင်ဓမ္မကရုပ်ပွားတော်ရဲ့လက်ဝဲလက်ယုံတော်မှာပလင်းအစင်းရှိသောဓာတ်တော်၆စုကို၎င်းလက်ရလက်ယုံတော်မှာရွှေအစင်းရှိသောဓာတ်တော်၆စုကို၎င်းရွှေကျုပ်ဖြင့်ထဲကထာပနာထားပြီးတော့ဆရာတော်ကပင်ဦးစီးပြီး1215ခုနှစ်တကူးလာပြည်နေမှာအနေကစားတင်တော်မူခဲ့တယ်လို့ဆိုထားပြန်ပါတယ်ဒီလိုနဲ့အမရဘူရမှာပြုလုပ်နေတဲ့ရုပ်ပွားတော်ဟာပြီးစီးသွားကလဲလှယ်ပြီးတော့လာရောက်ပြန်ဆောင်ရန်မိဖုရားကောင်းကြီးကမှာကြားတော်မူပြီးမန်အောင်မြင်ဖုရားမှာဖုရားဖူးသူများတပွဲပွဲလာရောက်နေတာကြောင့်ပြန်လေပို့ဆောင်ရန်အခက်ခဲဖြစ်နေတာကြောင့်ဆိုင်းငံ့ပြီးရန်မိဖုရားကောင်းကြီးကိုမူမတ်တူကတဆင့်မှာကြားလိုက်ပါတယ်ဒီတော့မိဖုရားကောင်းကြီးဟာနှစ်ကြိမ်တိုင်တိုင်စီလုခါအကြောင်းကြားခဲ့ပေမဲ့လည်းအခက်ခဲရှိနေပြန်လို့ဥရွှေပွင့်ကမိဖုရားကြီးကိုထက်မှန်ဆိုင်ငံ့ရပြန်ပါလေ။အဲဒီနောက်အင်္ဂလိပ်တို့ဟာဇလုံမြို့အပါအဝင်အောက်မြမပြည်တစ်ခုလုံးကိုသိမ်းပိုက်လိုက်ပြီးနောက်မှာတော့မြမတက္ကရာ1214ခုနှစ်ဖြစ်ပြီးနောက်နေချေတို့ဟာအမြောက်ဆန်းကြီးဆန်းအဆောက်ရှိတဲ့လက်နက်ခဲယမ်းတွေကိုပြုလုပ်ဖို့အတွက်ကြီးဖြင့်ပြုလုပ်ထားတဲ့ရုပ်ပွားတော်တွေ၊စင်းတူတော်တွေ၊ခေါင်းလုံးတော်တွေကိုအိန္ဒိယပြည်ဘုံပေမြို့ကိုယူဆောင်သွားကြပြီးမြမတက္ကရာ1219ခုနှစ်မှာအင်္ဂလိပ်စစ်ဗိုလ်ဂျွန်ဆင်းကမန်အောင်မြေဖျားကိုယူဆောင်သွားပြီးနောက်မှာတော့ကျင်းစင်းတူတော်အမျိုးမျိုးကိုအရေးကြိုးစားပြီးဒါပေမဲ့မန်အောင်မြေဖျားသည်မိဖို့လေးလုံးဆိုင်ကမိုးတော်လဲအရေးမပြောအလုတ်သမောင်းတို့ကတန်တူအစားရှိသည်တို့ဖြင့်ထုရိုက်တော်လဲအရာမယွင်းပါဘူးရုပ်ပွားတော်မြကြီးအောင်ဖြတ်စည်းနေချိန်မှာဘုံပင်မြို့ဤကောင်းကင်ဟာမှောင်မိုက်လာပြီးမြို့နှင်းတို့ဝေဆိုင်လာကရုပ်ပွားတော်ကိုဖျက်ဆီးနေသူ64ယောက်သည်သွေးအံသူအံဝမ်းလျှောသူလျှောပြီးတော့အသေးစိုးနဲ့တေးပွဲဝင်ခဲ့ကြတယ်လို့ဆိုထားပါတယ်။အဲဒီနောက်ဗစ်တိုးရီးယားဘုရင်မဟာမြမတက်ကြီး1219ခုနှစ်မှာအိန္ဒိယပြည်ဘုံဒီကိုခေတ္တခဏရောက်ရှိလာပြီးအဲ့ဒီအချိန်မှာဘုရင်မကြီးဟာခေါင်းကိုက်ယောဂါကိုခံစားလျက်ရှိနေပြီးစီးပညာရှင်တွေအမျိုးမျိုးနဲ့ကုသပေးမယ်လဲမတတ်တာခဲ့ပါဘူး။အဲ့ဒီနောက်တညမှာတော့ဘုရင်မကြီးဟာအိပ်ပျော်နေစဉ်သူဆန်းတဲ့အိမ်မက်ကိုမြင်တဲ့အခါအိမ်မက်ထဲမှာသူတော်စင်တူကဘုရင်မကြီးကို
အတမဆုံးရှုံးစေခြင်းမကယောဂပျောက်ကင်းခြင်းမကမြမပြိမာယူဆောင်လာသောမအောင်မြင်ဖျားကိုမူလနေရာသို့ပြန်လည်ပို့ဆောင်ပေးလိုက်ပါကသင့်ရဲ့ဝေဒနာဟာတတ်တာလာပါလိမ့်မယ်ဒါမှမဟုတ်မူလနေရာကိုပြန်လည်မပို့ရင်ဖြင့်သင်ဤအသက်ပါအန္တရာယ်ဖြစ်နိုင်လိမ့်မယ်လို့ပြောပြပြီးနောက်မှာတော့ဘယင်မာကြီးလေးလန့်လို့လာပြီးတုံ့လို့ကြောင်းရွံသွားပြီးတော့နောက်တနေ့မနက်မှာဘယင်မဟာအမှုတန်းနေကိုခေါ်စီပြီးတော့အကျိုးအကြောင်းကိုပြောပြပြီးဘယင်မာကြီးကမအောင်မြင်ဖျောင်းဆိုတာကိုအသေးချာလည်းမမြင်ဘူးပါအဲ့ဒီနောက်ဘီယမာကြီးကိုယ်တိုင်မန်အောင်မြင့်ဖျားရုပ်ပွားတော်အားရှာဖွေဖို့မိန့်ကြားလိုက်ရာဘုံပီရှိဘိုးတော်နေမှာရုပ်ပွားတော်များအကြားမှာရောင်ကြီးတော်များဖျားထွက်နေသောမန်အောင်မြင့်ဖျားကိုတွေ့သွားပြီးနောက်ရုပ်ပွားတော်ကိုမူလဌာနသို့အမြန်ဆုံးပို့ဆောင်စီရန်မိန့်တော်မူလိုက်ပါသည်မြမတက္ကီ1219ခုနှစ်မှာအိန္ဒိယပြည်မှမြမပြည်ကိုတင်းမူးနှင့်ယူဆောင်လာခဲ့ကြပြီးနောက်မှာတော့ဘီယင်မာကြီးရဲ့ခံစားနေရတဲ့ခေါင်းကိုက်ဝေဒနာလေးတဖြည်းဖြည်းနဲ့ပျောက်ကင်းသွားပြီးဘီယင်မာကြီးလည်းအယံမဲ့အံ့ဩသွားပါလေ။အရင်နောက်မှာတော့အိန္ဒိယပြည်မှမြန်မာပြည်ကိုတင်းမိုးနဲ့ယူဆောင်လာခဲ့ကြတဲ့မန်အောင်မြင့်ဖျားကြီးကိုဇလွန်မြို့နဲ့ဟင်းသရကြားအီယော်ဝီနဲ့တဲတောင်မြေပေါ်မှာပြစ်ထားခဲ့ကြပါလေ။အရင်နောက်ဟင်းသရရေလုံသားတို့ဟာရုပ်ပွားတော်ရဲ့ဦးခေါင်းတော်ပေါ်နေဒီကိုဖူးတွေးကြပြီးမန်အောင်မြင့်ရုပ်ပွားတော်ကိုဆဲယူပြီးနောက်ပေါ်တော်မူဖျောင်းပွဲအမည်ခေါ်တွင်စီပြီးတော့ကိုးခွေပူဇော်လာခဲ့ကြပါလေ။အဲဒီလိုနဲ့တနည်းသောအခါဇလုံမြို့ပိုင်မင်းဟာဟင်းသရကိုရောက်ရှိလာပြီးမြို့သူမြို့သားတို့ဘူးမျောနေကြတဲ့ပေါ်တော်မူဖျောင်းကိုတွားရောက်ဘူးမျောရမှာပေါ်တော်မူဖျောင်းကြီးကိုမြင်လိုက်စဉ်မိမိတို့ဇလုံမြို့ဟာအင်္ဂလိပ်တို့တဲဆောင်ယူသွားတဲ့ဖျောင်းနဲ့အလွန်တူနေတာကြောင့်မန်အောင်မြင့်ဖျားမန်းတည်လေသောအခါမြို့ပိုင်မင်းဇလုံးတို့ပြန်ရောက်တဲ့အခါဖြစ်ချောင်းပုံစင်ကိုဆင်ရော်ဦးအရိနမထံကိုရှောက်ထားလိုက်ပြီးနောက်မှာတော့ဆင်ရော်လည်းကြည့်ရှုပြီးမန်အောင်မြင့်ဖျားမန်းတည်လိုက်တဲ့အခါဆင်ရော်ဟာဇလုံးကိုပြန်လည်ပစ်ဆောင်မှုအရေးပိုင်မင်းကိုပြောပြလိုက်ပါရယ်အဲဒီနောက်မြို့ပိုင်မင်းဟာရွာသူရွာသားတွေနဲ့တန်ဃာတော်တွေကိုခေါ်ဆီပြီးအခုအကြောင်းအရာဒီတာသနာအရေးဖြစ်တာကြောင့်တန်ဃာများနဲ့သာတက်ဆိုင်ကြောင်ပြောပြလိုက်ပြီးမိမိတို့ယုံကြည်ကိုးကွယ်တဲ့ဆင်ရော်တပောင်းကိုပင့်ပြီးဇလုံမြို့မှာဆင်ရော်ဦးအရိနမနဲ့ညှိနှိုင်းစီလို့ပြောပြလိုက်ပါရယ်အဲ့ဒီနောက်ဟင်းသရဘတ်မှရွာသူရွာသားတွေကဆီယရော်ဦးအရိနမထက်အသက်တော်ဝါတော်ကြီးသောကြီးကံဆီယရော်ကိုပင့်ဆောင်ပြီးဆီယရော်ဦးအရိနမနဲ့ညှိနှိုင်းစီပါတယ်။ဒီတော့ကြီးကံဆီယရော်ကအရှင်ဖျားအရှင်ဖျားတို့ဇလုံမျိုးကဖျားဆင်းလူတော်ဖြစ်ကြောင်းဘလူသက်တည်အထောက်ထားနဲ့ပြန်လို့ရပါသနည်းလို့ပြောလိုက်တဲ့အခါမှာတော့ဆီယရော်ဦးအရိနမကအရှင်ဖျားတပည့်တော်တည်ထားသောဖျောင်းဖြစ်တာကြောင့်မန်အောင်မြင့်ဖျားကြီးမှာဓမ္မခန်းကားထားသည့်တကိုးကြီးသည်ဟုယုံကြည်ကြပါသည်ဒီတော့ဖျားကြီးဟောဆိုရင်ဓမ္မခန်းကားထားတော်အပြင်သင်းจิตတော်ကားထားလက်ဝဲလက်ယုံကားထားလက်ရလက်ယုံကားထားတော်များလည်းပါရှိပါသည်အဒီနောက်ကြီးကံဆရာတော်ကထိုကားထားတော်များကိုဆရာတော်ရွတ်ပြနိုင်မလားလို့မေးလိုက်တဲ့အခါဆရာတော်ဦးအရိနမကမိမိရွတ်ပြနိုင်မှာကြောင့်ပြန်လည်ဖြေချလိုက်ပါသည်အရင်နောက်မှာတော့ကြီးကံဆရာတော်ကသူ့ရဲ့တပည့်ကိုဖျားဆင်းတူတော်မှဓမ္မခမ်းမှာရှိတဲ့ဂါထာတော်ကိုရေးကူးခိုင်းပြီးတော့ဆရာတော်ဦးအရိနမကိုအလွတ်ပြန်ဆူခိုင်းပြီးတိုက်ကြည့်ရမှာတထထေးကြနေကြောင်းသိရှိသွားပါလေ။အရင်နောက်ဆရာတော်ဦးအရိနမပြောသည်မှာမှန်ကန်ကြောင်းဒါကြောင့်ဇလုံမျိုးမှာဖျားဆင်းတူတော်ဖြစ်သည်မှာမှန်ကန်ကြောင်းဒီတော့ကြီးကံဆရာတော်အားဇလုံမျိုးကိုပြန်ပြီးဖို့ဆုံးဖြတ်လိုက်ပါတယ်။အရင်နောက်မှာတော့ဟင်္ဒရာမျိုးသူမျိုးသားတွေကလက်မခံကြပဲကောက်ကွက်ကြကမိမိတို့နဲ့ထိုက်လို့မိမိတို့စီရောက်လာတာဖြစ်ကြောင်းမိမိတို့ဖျောင်းလို့ဆိုပြီးသူတို့သာကိုးကွယ်ထိုက်သည်မပီးနိုင်ဘူးလို့ဆိုပြီးတော့တညီတညွတ်ထဲတောင်းဆိုကြပါတယ်။အရင်နောက်မြို့ပိုင်မင်းကနီလန်တစ်ခုနဲ့ပြောပြလိုက်ပါတယ်။အဲ့ဒါကတော့ဖျောင်းဆင်းသူတော်အားဟင်းသရမြစ်လဲနဲ့ဇလုံမြစ်လဲတို့ကြားမှာဖျောင်းဆင်းသူတော်ကိုပေါမော်တင်ထားကတစ်ဖက်တွင်ဟင်းသရမျိုးမှလှေပြားကိုဆွဲစီပြီးနောက်တစ်ဖက်မှဇလုံမျိုးမှလှေတွေကိုဆွဲစီသောနီးဖြစ်ပါတယ်။ဒီတော့ဖျောင်းဆင်းတူတော်ကိုပအောင်ဆွဲနိုင်တဲ့မြို့ကကိုးခွေရန်ကိုဆိုပြီးတော့ပြောပြလိုက်တဲ့အခါမှာအလုံးကကျေနပ်သွားကြပါလေ။ဒီတော့ဖျောင်းဆင်းတူတော်ဖောင်တော်ကြီးပေါ်မှာဆရာတော်ဦးအရိနမနဲ့မြို့ပိုင်မင်းတို့ကဖောင်ပေါ်မှာနေပြီးတော့အပြိုင်ဆွဲကြပါတော့တယ်။အဲဒီနောက်မှာတော့ရုပ်ပွားတော်ဖောင်တော်ကိုဆွဲရမှာနှစ်ဖက်အပြိုင်ဆွဲကြနေပြီးနောက်မှာတော့
พยังสินดูรอหาสลงปัตตุปาลาปินามารอเห็นตระดารีกามจิมันนับพิคาสลงปักกะเยซงพิราจามิมิโรกะเยซันพิราจาลุนเยซันจาบีบัดเปียงปีรอนับพัดลีดารุหามิมิโรมยุบักกุอเปียงสวยจายาสลงปักกะเวนายมามารีဒီတော့ဘလို့ပဲရေစုံရေစံပြောင်းပြီးတော့ဆွဲစီကမှုဇလုံမျိုးသူမျိုးသားများသာနိုင်သွားတာကြောင့်ဟင်းသရမျိုးသူမျိုးသားတွေကအရှုံးပေးခဲ့ရပါတယ်။အဲဒီနောက်မှာတော့မြန်မာတက္ကသိုလ်1219ခုနှစ်မှာမန်အောင်မြင်ဖျားကိုဇလုံမျိုးကိုပင့်ဆောင်တော်မူလာခဲ့ပါတယ်။မန်အောင်မြင်ဖျားရဲ့ဗုဒ္ဓပူဇနီးယပွဲတော်ကြီးကိုဒီကနေ့ခေတ်အချိန်အခါမှာတော့ဇလုံမန်အောင်မြင်ပြည်တော်ပြန်ဖျားဆိုပြီးဝဲအမီနဲ့ဟင်းသရမျိုးအနီးဇလုံမျိုးရှိစံကြောင်းတော်မှာကိန်းကိုစံပေတော်မူလျက်ရှိရာဒီနယ်အရရမှဖျားဖူးခရီးသည်များနဲ့အမည်စီကားနေပါသည်ဇလုံပြည်တော်ပြန်ဖျားပွဲကြီးကိုနှစ်စဉ်တပေါင်းလောက်ပြည်နေမှစတင်ပြီးစင်ရကြကျင်းပါလိရှိတယ်လို့လည်းသိရပါတယ်ရှင်ကဲ knowledge corridor ပရိသတ်ကြီးဇလုံပြည်တော်ပြန်ဖျားကြီးရဲ့အကြောင်းကိုသိရှိသွားတော့ပါပြီနောက်များမှလည်းအခုလိုအသိပညာဗဟုသုတသမိုင်းအကြောင်းအရာတွေကိုရှောင်ဖွေပြီးသင်ဆက်ပေးသွားပါဦးမယ်အခုဗီဒီယိုကိုကြိုက်နှစ်တက်ရင်လေတင်တို့ရဲ့မိတ်ဆွေတငယ်ချင်းတွေကိုလည်းမျှဝေပေးဖို့တောင်းဆိုလိုက်ပါရစေရှင်။ကျမတို့ channel ကိုအမြဲလိုလိုအားပေးနေကြတဲ့ပရိသတ်များနဲ့အခုမှဝင်ရောက်အားပေးလာကြသောမိတ်ဆွေတငယ်ချင်းများအားလုံးတောင်းရပျော်ရွှင်သောမိသားစုဘဝကိုထောင်ရပိုင်ဆိုင်နေကြပါစေ။ကျေးဇူးတင်ပါတယ်ရှင်။